วันนี้ฮาเลกีกว่าเด้อเพิ่นบ่ว่าตระตมาดิเนี่ยเราก็ทอลิซานะคิกโทคิชิลุยดินที่ตายอมกันยังตักซะนี่ล่ะนะดินี่ตักตักซะขดออเวระลุยที่น่ะเดดที่เนี่ยตุเกลุยน่ะลองโลเยสคาโกบุน่ะดุดากระเดกระเดตักขาลุซะเกท่อน่ะตักซะปาปลานะคิการ์คาเนเมตุเกยานะเวลลายูนิตลาโกบุน่ะตัดดุดาซีเวระเยชิคีกานะตะบัดโดดิเยชิกาตักซะปาปลาคานะလဂရီနီကောနတလာကတော့ကိုပုန်တက်ဒီဝဒုဒါနေစီဝရကရက်ချိနာနေမတဆူကလောနဆက်ချိလူခိုတာကဆောပါပါခါနာဒါလေလာရှိုအတတူနေဒုဒါတော့အပဟိပခောပုန်ဟဲ့ပါလာဝဒဆူကိုဝဲအိုခဲလနာကတကထိုးပလက်လီနာကဆောပါဖလာနာတော့ဒီတော့မောဆူရလန်တဲအသီအတမမှုတိုင်မူနာတမမှုကတိုင်မူတွေဖတ်နေခိုင်နေအဝရာတာသူအလောလာနာဒါခေကြည့်ပလို့ကနော်ဒါကစပါပလာနာတချို့လို့သူကေလွိနာသူကေလွိတယ်တတ်ဒီကစတော့ထိရပါနဲ့နော်ထိရရဝရာဝါစိကဒီတော့မောဆိုးတော့ကတဲ့ကတဲ့ခါတော့ဒါကစပါပလာနာဖဲလာလို့ရဲစခမ်းပါနော်ဒီတော့မောဆိုးတဲ့ဖာနဲ့အစိလေကတဲ့ကတဲ့တက်ခါတော့ကဲတော့ဒါကစပါပလာနာလောလိုဝေဖဲမြို့မရဲစခမ်းနာဖဲမဟာမှုဟာလောဖဲမဟာမှုဟာလောနဲ့ခမျိုးလျော့ရလောက်ကခိသော်လေးပါနော်လောက်ကခိသမှုဟာလောနဲ့ဝရဒွတ်သူမောဆိုးရစစ်ဖာနဖဲအတူကလောက်ပနဖဲရစခါကုပနအသိကတဲ့တက်ခါလောက်တကဲတော်ဝရမြေလောက်ကဝကမတတော်သူမျိုးဖိနဖတ်စီဝဲသောသိညာပါနေလားနာဖဲလောက်ကရှိကတမှုနာခတ်ချီရနာရီအဆကတော်နာဖဲလောင်လုံးမြို့မရစခါကုပနနာဒီတော့မဆိုးရတဲ့ဖာနာဝစေတဲ့ကွာလို့အမေတတဲအလို့သာကဲရဝရခေါ်တော့တခါတော့ကဲရဝရနေလားလို့ဆော့ရအောင်နဲ့တသိညာပါနဲ့လားနော်တခါတော့ကဲရဝရနေဒီတော့မဆိုးရကတဲ့ကတဲ့နေလားတချို့လို့ထူလို့သာကဲရသာဝေလောက်ဖြစ်နေတခါတော့ကဲရဝရနော်ဝရနေမဲ့လေလောင်းလုံးဝေလောက်ဘောဖော်ကစီဝဲသို့သိညာပါနဲ့လားနော်တခါတော့နေကဲရဝရလူမနီယမ်နီနာအရာကတိတာတချို့ပြောပါမယ်ခဲလူမနီယက်မနီလားနာဒါရခလာတာကဲရဝဲလကနေလို့မဆိုးရတဲ့ဖာနေနာဖေးရစကားကိုဘုန်နေမေရလေအပပရာခုနာအအချို့ယမှုတော့ဝဒဂျေရဝရမဆိုးရတဲ့ဖာနာဝသိကဒဲရနေအဝရခါလို့တာဖေးအစခန်းကိုပြောပါမနာခါလို့တာတကြရကလို့ကြရကနေပါလားသိညာပါနာလေတခါလို့တာဥပတိဝဲဝဲလကနေကလေးပတော်ရာပချုပချာနာကလေးတတပချုပချာနာနိလောခေါ်နာလောဟတောပချာမနာလောဘောဘစီဝဲတုတင်ညာဝနေလနာဖဲလောလောဝဲကိုဘုံမဲလေတောသမဆောရောအာယက်စခန်းမနောကမ္လတသသူလို့တဲ့ဖတ်နေလေလေလောလေလေကွာဝတောသမနာလေကောခူးတင်ညာဝတောသနေလနာအဝသိကတဲ့တဲ့နဲ့ဒီသမတော်ကအသိကတဲ့နဲ့ခါလာတာနဲ့မင်းလာတာကအစားရခေါ်တယ်နဟွာလေကလို့ဆော့လာမလားခဲကလို့ကလို့ဖို့ဆော့လာတာအဝဲဝီရဘလာနေတာဒီသမဆော့ရနေတာပြတနာကဲရခေါ်နေအဝသိကတဲ့တဲ့နဲ့တက်ခါအတော့အသိကတဲ့ခါလာတာတင်ညာပါနေလားနာအဝသိကကိုခါလို့သာချိုးလို့သာတော့ဖဲဒဝဲတချာဟိရခေါ်နေတာဘာဘာဘာတိတရပါနလေအဘသိခါတော့တရပါနေကချောလေဒဝတချာဟိတနာခေါနေလားနာလေဒဝတချာဟိနေရဘာလဲအစည်းရဦးရနတပါတော့ပါတိနဥစ္စကလာတမလာငငတော့တသိညာဒီပါနာတပေါန်းတော့နေဒီပါနာအဘသိကတဲ့တခါတော့နေကဲဘာလဲလောင်းလို့ဝေဖောက်ကိုပေးစာယာဖရူနာဒီတော့သူမစောချလာတာတရပါနေရအဒီရတမဆောရအဝရာဆီစတောဖလာတဲ့ပေါ်ပရာခုနာတိဖောင်းနာလေလောလိုဝဲရကပါနာကိနေခါချူဟောရကလိုဖတ်ဒိုယက်တီနာဝဲရနေစညာပါနေလာနာဖဲလောလိုယက်စခနေတော့တမဆောရအကြဲတဲ့တခါလောတာကဲရနေလက်ဘူးတဲခိထုခိတနာကိနေအိုအစစ်ကလီရနာခဲရတဘလောနေကဲရတာအိုရခိဘလလီနေလာနာလောလိုတဲ့တမဆောရယက်စခနေနာဖဲတလာညိုင်မလာလောက်ကထတော့သောင်းမဟာလာဆကတော့နာကိနေဖဲလောလိုဝေအဝရာမိန်ကလမဖခုန်နေလာ
Ni lo wa si wa da wa da wa S yin wa na ba yi wa de da pa wa ni ni lo si wa S yin na khu wa ba klo wa si na na khu wa da sai wa da ba fo de da pa wa na ba si nya ba ni la na pe lo lo ya sa khan ni na mi le pa pra ru na khai ni do du mo so ro ni lo wa da ba ga ye chi na le ni lo hi ni wa da ta bi ta ba wa na da wa kle kle de pa na wa le tho wa li lu wali lu le tho ne wa da nu la so mi de bo ta khai khai wa da ne tin ya ba ne la na da ta si ba do wa to na ke de ko nya na ka na tu le kha ba se ke de e lu da kha si lu da zi ra wa da khe la mi tin na a mi le ti pi li lo wa da ka sa ba pla na ta di ka sa de tu ta thi wa na bo wa na thi ba le le tu ke li lo wa wa da mo so ro de pa ke de de kha ta na ko pa li ra wa da su wa ya na tu wa da ni lo u ni je de dobla pelli ga ubi pini jira ta ta za ta ga ta klo ba sinya mana no dik se te ba le tu ki ye na ora tu ki ye ora ta lak to ko uta dik sa pa phla mana ora tu ki ye mi tro ko re na ta lak to ko uta du ne ke ro za ne lyo tu mo so ro ti ora ye chi ki ga na da ba du wa re chi ga ta ka sa pa phla kyan jung yan sa pho ko ra tu ki ya ko du pe pra la ko mi tro ko re na la ju la da la ka to ko bu mo ko mi da la a da la ju la da to le sa chi da to ne na wa ra ka ya thu pra tu mi ro ki an ele ne do tu mo so ro ba sa da di ka ro wa ra ne wa ra ta ka ya da ta blo na ta di ro ya ro blo to ko bu ni do tu mo so ro ne ti ra ya chi ki ga da ba du ra da chi ki ga na da ba ha o wa da do tu mo so ro ta su tho ne ki kha na na ba do khu ra da do tu mo so ro a ka se ni khi di wa ra ni tin ya ba ni la na wa ra ya tu pla tu mi do tu ki ye do na ta pa sa ru go ra phi ya po te ra pha ni na ta pa do pa thi tu wa no ga ba la na da la julai ma ni pa tho di ra le la julai ni ya khai la o ga tho li ta la ma na pa tho di pa pu ne da ga sa ne pa pla ni ma na sa lo bi press post lo ni na te ma wa ra tu ki ye pa tho di ra pi ne ba ru cha na ba do pa thi o ro ata si ni na li ro ta mu tu ko lo ga de chi pe ya ma a ge bi ra ka sa ka ta ko pla na ta ha ra sa ka ni me ra le can you na can you ta ka sa pa pla lo ma na le can you lo ka sa ra na can you bo ho na can you lo ka ta pa pla wa ma na do di ta ta di ka ta wa a ga to ma na do tu mo so ro pa ne su wa ra a wa ra ก็บ่อยู่ไม่ได้ผ่านอ่ะก็บ่อยู่ในให้ขาละได้เปล่าล่ะก็บ่อยู่ให้ละก็บ่อยู่ในชั่วตาดาวน่ะค่ายนี่ก็บ่อยู่ในชั่วตาดาวพี่พระผู้มือแล้วครอบผู้มือบ่ล่ะน่ะเสียผ่านให้แล้วก็บ่อยู่เฮลิคอปเตอร์บ่น่ะเฮ็ดตัวแล้วตาดาวน่ะจังซุนี่ว่าเฮ็ดตัวตาดาวน่ะให้เพิ่นก็บ่อยู่ชั่วชักตอนนี้ให้ไว้เนี่ยเพิ่นว่ากําลังที่ก็พอโอ้ดูตัวว่าสิละบูตาสิกุเลยผ่านเนี่ยขาละเอาเลยน่ะป่าวตักขาบ่น่ะเลยตัวว่าสิผ่านเนี่ยขาละเอาเลยน่ะအဘလောင်းရတဲ့ပပလာနာဦးအဘလောင်းအကျဉ်းကြီးမြောင်မြောင်ဆိုတာအကျဉ်းကြီးများဆိုမှာဟဲ့ခလာတော့ဦးရာအဘလောင်းအမနဲ့ပညာပါနေလားနော်ပပလာရနေလားဒီကြည့်ရလောက်ဝါတက်ဒီလာတော့ကိုတက်တက်ဆောက်ပပလာရမှာနော်တော့သူမဆုံးတော့သီရာဆောက်ပပလာရရှိခဲ့ရကျနော်ဘာလို့ရရှိခဲ့လဲဘောရတာပါစကူရတာတော့ဝါနာတော်ကြမှာနော်လက်ကင်းကြီးရောလက်ခတ်ဆောက်ပပလာခေါနေမင်းလေးဆလောပရီအဆလောဝီပရက်စ်နော်ဖို့တော့ငါကဆောက်တဲပါလိမ့်မှာမဟာနော်Salary pressman people's brain attack son arkele ngg attack saw lo the name people's brain me me van salary friend let's turn up tapos the guru rana pd attack saw lo the name mana post lo ba ni devil pabado o mana patho ba pa pu ne da mi mana pabado ri o mana la si wa lo the thing ya ti wa ta au pa pla da ka ta chi le na mi pabado wa ri he ra kle le wa da sa la tha ba ri thi mo pa thing ya mana daga sete vale grini corona grini consene ora la giulia la cobbia mana la giulia la cobbia ora atta di so pa plagina membele grini consene la giulia la cobbia ora di caravane due tu mo sono tiura ga ya china pa pla ora ne ni ora su bone sa ci lui ko na glone da due tu mo sono ne tu era che li ta due khala ora pe loi ko bu na da nu la do wo hi ba khona ora da phla khichi ba da sa ba phla na
ဘောရဂရင်းနေကွန်ဆက်ပဲလိုက်ကြည့်လိုက်တလားတကူဘူးနော်တတူကရာဖက်ဂရင်းနေကွန်ဆက်ကူနေနေတို့သူမဆိုဆိုရုံနဲ့တိရကရဲ့ချီနာနေဝရဆဘနဲ့ဩရသချီလူခုမဲလေခန်ဒီအနာဂရင်းနေတတော်တဲ့စူမီတို့တဲ့တဖအလောက်ခသတကဆောက်ဘောက်တဲ့နေထီတော်လာတကဆောက်ဘောက်ဖလာဝရနေလာနာတို့သူမဆိုရုံနဲ့စတာလာဂျွန်တဲ့လာဂျူလိုက်လစ်ဖော်မနာဖေဝရလွယ်ကောဝေလာဇူလိုင်ဇူလိုင်ဇူလိုင်လာလီဖော်မဒီလလာအော့ဂတ်မာဆာဗလာလာဂျူလိုင်လာကောနာဖဲလာဂျူလိုင်လီဆော်နေဒီတော့မဆိုးရနေဝဲရာဖဲလွယ်ကောဝဲဖဲမဲလိုကောဒေနာယောရရှင်နာ GTC ဂျိုးနာကောင်းရဒီ GTC ဂျိုးနာဝရာတက်ကတော့နာဆဆမောဂျိုးနာဆမောဆမောတက်တော့ဂျိုးအတော့လာသေးတော့ဖာနေပါလနီလောခါနေညာအဝသင်ဟမ်အရာအကြီးပါမလားအညမကောနေပါလေနီလောမာရာကြီးပါနေဝဲဩရဝသင်အရာသင်မသမလားဟဲ့ရောအကျန်တော့ပါနီလောခါနေတူကဲရဝရာဖက်နေတော်တော်ပြတော်ပါနာတာလော့နေဝဲအကွယ်ဖလာလေးနေကြောက်ကွာလေတာလော့နေဩရပြတော်ပါနာလာကတော့ကိုနေကဲရတဲ့လွယ်ကောင်းတာဖာဆောက်တယ်ဝဲဒီမော့ဆိုတလာတိဖာနာကရီနီဒလေယူဒိုဂလီတီအကောအဆာနာယူဒိုကောယူဒိုကောအဆာလေယူဒိုဂလီတီအဆာနေဖဖခိုပင်လောင်းနာတညောင်ရွှေကောဆာပုံမူနေနာဒလေလွိုက်ကောဝေးထေလျာနာနာနာတောနာဘဘူရာထီထီရိနာမိုင်းလုံးယောရရှင်နာဒူထူဒူငံထူဒူငံဆာနာတော့နာပန်းကံကဝဒေတဝသေတဖတော့ကိုနေတယ်ကရဝရတော့ရှောင်းလေလားနော်ဆရာတော်တက်ကရဝရတော့တော့အားရနေခွနေတို့ဆိုမစောနသီဝရကရက်ချိနာဒါပနေစိနရစုဝင်တို့မစောရောအနေဝရခလသချိလူခွနာတက်ဆောပပလာဝင်လားနော်တော့တို့သူမစောရောနေဟဲလဝဲလေယူတို့ကလေးထိပါနေဒီမိတဲ့တို့သူမစောရောနာသူတမစောနေဟဲဝရတန်တက်ဖီအန်နော်အော်ရာပိုးသူမှုတို့နော်ပိုးအသူအပဒိုနာပဒိုဗီဒီစင်နာပေါ်ပြီးသေးတယ်ဗျာနေပါဖို့တော့လောတာတော့တော့မဆောတာတော့ကျွန်တော်တို့လောပါရက်ကြရနာဟဲသူကလူဟဲလာဝရလေးကရင်းနေကဆက်ဘူးနေကျန်တဲ့တော့နေတတ်ဒီကဲရဝနာကဘာကစိနေတော့လောက်ကလက်တေးဗျာနေတော့သူမဆောတော့တိုင်းနေကတိုင်းဝတော့တူတော့ထားနေစတက်ဆပ်ပါဘလပုတ်တွေထိပါလိမ့်နာကျန်ဆိုနေဥရဝရကရင်းနေကဆက်ဥရဝရကဝတ်ဝင်နာဝတ်လောကဝင်နေဥရတို့သူမဆောတော့အတကဆထားရတဆကနာအဲ့ဒီဝလကတဲ့မှာသူတို့ကတော့ပြောတာဘာလဲဘာဝဲလိုက်ကောအဝေကောပုံမနာဒါသူကလည်းဟိုဘုဖက်ကြီးမာလာရာလာရှိုးတယ်လာရှိုးတာတာသူလည်းဘုဖက်ရတာပါစေလက်ပြန်မနာအဲ့ဒါဟိုတော့ပါစေတနေရောကင်းမဲလက်အမခါဖို့လို့ဆိုလေဘာမလဲသောရတဲ့ဘူဒီဇာရဲ့နာထဲလာပေါ်တာဘူဒီဇာဆိုလေဟိုရဲစဖီဒီယောပေါ်သိမှာပါနဲ့ဒေါ်လာကာရဘာတော့အတအမခါဖို့တာလေဖာဇောင်းတာကနေသူကလည်းတော့တက်ဖလက်ဖလက်မှာထားတဲ့နေပါထော့ဘယ်ဘောလဲနဲ့ဘတ်ဒူဘတ်ထီတတိတရှာဝလာနာတောက်တော့နေဒီမော့ဆိုတော့ဖရူဆိုတော့ဝဒါအဲဒီမော့ဆိုဖရူဆိုတော့ဖာဆောင်းနာဖာဆောင်းနာလဲလွယ်ကောင်းအောင်တလောက်နေတော့ဒီတော်ဒီမှာမကေတလောက်လဲအခုအခုသူကလဖသိမှာမသိနေကြမှာနာလဲဂရီကဆက်ရပါနဲ့ကျန်တော့နေဖဲလာဂျူလန်တလောက်ကိုမနေတော့မော့ဆိုတော့တောက်တာကရေပလဲခါကြနေဖဲဖာဆောင်းဘလဲခါကြမှာဘလဲခါနေခါတော့နေဒီမော့ဆိုနာတိဆရနဲ့ပပရိုက်အားရချင်နာဒါဘာတတပါဆာဂရူရဘာနကိနတပါရပတိဝေမနာတတိကေရဝရအဖခုနေတော့ဒီသူမဆောရနကိနဒီသူကပပလန်နဆူဝရဂလီတတူနခါလာတလေလွယ်ကောဝေဘူးနဒါကဘောယူနေတူရကေရဝရဘေဘခရဝရဖလကူရှိပလနအခါဝကျင်နဟင်းလတ်တော့ဝေကျင်နတရလေဝရလွယ်ကောကဝဒီဘူးနတခဆောင်မီရလေပပလန်ကျင်နလေကိနခဆက်နဒါတခါဆက်လာလောက်တိုင်းမှာလည်းဒီခါဆက်ကနေတမောတက်လောက်တော့ဆက်ခဲ့ပပလာတာလက်ကျူလိုက်လက်တော့ကိုနေတက်ဒီကရဝဲတာနေအဘလုံးဦးမနာဒီတက်ချူလည်းတက်ဒီကရအတလောက်အတော်တော်တော်နာခဲ့တယ်နေတို့ရသူမစုံနဲ့တက်ချူတက်ပြလာစီလာအသီးစရောလာချောက်နေနာခဲ့တဲ့သူနဲ့လာဝဲတာကနေခါဆက်နေတမင်းမိခင်မိတပြေချင်မနာတော့ထောက်ရခဲ့ဝနာဒီသူမစုံဟုတ်ကဲဘာနေလာဝဲတူကလိုပါရဲ့ကြရတက်ချူရတယ်နာကျွန်တော်ဘတ်လူခါချင်မောဝဲတဲ့သူမစုံရတူကလိုတဲ့ဖာနာတလောက်တက်လဲနိုင်ကပါနေမနာနေတလာရကလက်စတူကအတလာရကလက်နေနေဟိုနေနာဝန်ပနိဝတ်ကလိုတဆုကဝန်ကလိုသချီလီကိုရမနာကလိုနေမင်းနေလင်းနာကအလိုလာခလီနာတခလနဲ့ကလိုနေမင်းအိုလီဗာစာတနာကင်းနေ
Ahora aquí uno en el clon, en la que era ahora. Aquí era no kila mana. Dona, que era dona, no toma. La clido ya que en el pamper en el matira clon, no toma ya nada, que no toma. Ahora la clina, la clina que va una, clomo van a que va a Pasine va clo la y yo cua en palo va a en la cuati cua sabla. Masoro hace clono en el lena, en el one, en el two, en el three, en el lena. En tu pama, a clon me quedé la vaina, no más se la dio pama. Si fuera vaya, tu cual coleja. Vale, a pajo de G4. G4 de pava, no. G4 de a bomba, no chona. En el 2 y 3 lena. En el 2 pama, no. En el 2 o la cadena, o la clon me quedé la vaina, no. Ahora ni que se se lae, no. Tak so lukur ini kau nak papla uap pelan na. Lepas itu ada lah sudah di tak tak so tak ibu tuan macam ni na. Lepas itu ni papa tak sebab mahal tu kalau kau sini mula kini na. Kau tu masa ni pala tak suka ni uap agak tak tobel na. Pakai dah payah buka pula na. Payah buka pula jenah bidu sijam na. Bidu sijam payah buka pula jenah kelana papa kau ni. Anak ini dua-dua ni uap agak tobel. Pasal anak ini tak es, awalnya apa, dia tu masalah akhir tu mui tak kau na, akhir la, akhir cerita orang la akhir ni, odi tu nak kau ni, pada balu sila maplah sahaja tu na, pada itu pada balu sila maplah mui dia, pala mui pala dah suruh kau ni, anak mui ni tak kau tobel ni mana, pada pel, atas tu dia pel pada hilang, pel pada, pada si pada si tu la kau sila, tu mui pakul le mana pala dah suruh kau ni, sahaja dia blolin na, dia pel mana pala pada kiki jangan blol, mui pakul kau lepas. Kiki ya beli ni, pergi tak cahin na. Tapi ni lewat anda, kaya kau ni lah jauh tu, terus lah kau sini na. Ini tuan tapi ni wahui lucky na. Di luar tu masuk ni hati, pala tak suka kau ni. Ura pada ke top beli ni, baku video sena. Pada pergi tapi wahui lucky lah. Belum nyak lah, balik mana. Na ini tak kesal ni, tak kesal ni, tak payah keliru mana. Kalau tino kita dah pada top beli siapa na. Tak tahu ini apa, mana kesan yang papa pun ini mana apa, mahad ini lajun lah, lawa ke sesuatu mungkin lah, sih nari bunyi kisah kita mana, tak tahu ini apa lagi mana, lihat masa ni pada suku, tapi pada suku ni, demi le, the head foto mana, talo ator lah, demi le talo tawa, kami ada pada suku talo buat tawa mana, pihak situ pada kau sih pihak kangen apa, dan di sini panai, kau ada tawa, talo tawa ni dua video kau kena, pasti ni tercium mana, tapi lah. Pasti ni tu juga, mana? Kau lagu ni, lekle mui puni dek gar gar gar. Aku pelat tengah mohon pelat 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 na. Dek keluar nak ni, bapu lawan aku panen. Kau aku kita ciri na. Awak dah bila atur tu, aku tiap tak kau ni, bapu rasai mana. Dek kau ni depan ni udah di mana? Kau ni tekan mana? Tekan lah, ini tu jukurai mana mana. Ini tu jukurai mana? Papi ni uar kau na. Lepas dia pasti ni baru kau ni, pasti ni baru ni mumi kau ni mana? Kerana Ukraine akan ini panik orang pun mati kapal dona, abel ni orang kau mana, pada ni pun atur rumah kau tu punya, kat sini pun ada tiada uang kelana, pada pakar draw ada pakar ni, bah uang jadi na, ada gini orang ni dia, minum gini uang pak, NND ni lah dua uang kelakir lah jadi na, tak kesal memang kau le bom aja ni, pati tak kesal orang na, pada ubi lah semua orang pelajar mana, pada tak kesal pak palal le palal ni ni, pada thonor ni aja ni, pada ada ni di mana orang ni. Orang itu dah lika aku pilih benda joso udah jomium benda orang sabuh ah jomuhei sebenar bohei na bohei itu apa ni? Awak sini kaku ni kau jadi baru orang awak dah kasar ni awak lalai mana lah? Tapi ada ni mana? Kau ni petok orang yang lalai na petok lalu kan lalu ni tapi ada ni ni mana lah? Bapa ni bapa kiri bapa perak jiwa ni bapa kiri ni lah. Awak tanya mana mana? Awak Ante raja ni ada leh naga ini, bawa ulun masuror panis itu betul dah leh. Amin raga. Dalam aku tu nak korang, aku tu tangan ni tetam umur ni tetam dia blame mana. Kaya ni tu lulu leh mana naja leh cipana. Kami betul dah leh takasor bagla ni, betul raga takasor ni dia je leh. Raga jama kah ni, jama kah ni wah. Lasu sejuta nasir naja ni, terlori ban. Atau lori ban apa leh? Atau lori teli teli macam mana panen? Atau lori ban. Mungkin kalau YouTube channel mana, tak lori je lah. Lori je lah ni, lori je lah. Lori YouTube, ada kesal boleh tu ni mah. Lori kalau pot jangan nak lah. Jangan tu ni lah.
ตลอดตลอดเล่นนอนอพ่อเนี่ยดินเปิดปลานี่เลยว่าเนี่ยคอมมิวนิปฏิละลอร์นะว่าจะตู้เลยว่าเนี่ยบอกว่าฉันเนี่ยว่าเดี๋ยวเลยตลอดถ้าก็สอดเดี๋ยวเลยสิตัวแล้วคุณที่เนี่ยตลอดเนี่ยว่าเนี่ยตู้เลยมาพูดดูก่อนคอมมิวนิโอ้เมียวเลยป้ามันนะเมียวเลยถ้าก็สอดบอกเลยตอนนี้นะมาพูดดูจอมิวจอสู้นะจอสู้จอมิวมีที่ไหนบ้างเนี่ยจอสู้จอมิวมีที่ไหนบ้างเนี่ยนายแค่เนี่ยว่าไม่ไม่เล่จอมยมเมียว่าเรามาพูดทุกอย่างเนี่ยอาจจะโอ้เลยเล่นในบ้านเลยโอ้เลยก็เลยเทพยังนะก็ตั้งเรียนมาบ้านเลยโอ้เลยเมื่อวันเราไปขายเตะอะไรทำไม่ได้ตอนนี้มันนะแต่ตอนเราเล่นเราเล่นว่าดินนี่เนี่ยวิ่งเพื่อนวิ่งเสื้อผ้าดินนี่เจ้าเล่นงูกับงูไม่น้องชูนะวิ่งเสื้อผ้าวิ่งเสื้อตีมาลุยเพื่อเราขายล่าชูมันนะที่อันนี้อะไรนี่ตีนี่ว่าเสื้อผ้ามันนะงูกับงูไม่น้องชูนะนั่นก็ที่อันนี้นั่นก็เนี่ยปักหัวพีดีเอ็มนะมันเรียกพีดีเอ็มนะว่าสิ่งตัวก็จะเรียกมันเรียกพีดีเอ็มเนี่ยพัฒนาเสียบว่าเฮ้ล่าสุดนักเรียนที่เอ็นเอลีปานะมาสอนนักเรียนที่เอ็นเอลีนะว่าพูดหลอกตั้งประมาณนะพูดว่าเรื่อง NNDA นะเดบิพีเอลีมันนะพีเอลีอยู่พีดีป้าพูดมาตัวกูเองนะว่ามีล่าสุดก็สออัตราก็สอป้าพลายเว้นนะถ้าพัฒนาสิ่งว่าเราจะเรียบเรียนนะเราจะก็เจอเราเลยมาตัดที่สโรนเนี่ยปะพลาเวนะปะพลานักเก็บเลชูเนี่ยแต่ปะพลานั่นเดี๋ยวนั่งอยู่ในดวงอาทิตย์เดียวเราปะพลาเนี่ยได้ยังบ้างนะก็เช่นก็จะเป็นมิจินาเนี่ยว่าได้สีอะไรนะนั่งอยู่ในดวงดีบ้างนะมิจินาเนี่ยที่ปะทัศน์เสียเวลาสักครั้งเปล่าบ้างนะแล้วยูดูกิลิสุเป็นเจ้าเมย์ก็ทราบเนี่ยสีอะไรนะเจ้าเมย์ได้ดูแก่อะไรนะแต่ปะเสียดีนี่บ้างนะเจ้าเมย์นะปะเสียดีนั่นเลยน้องชมบ้างนะน้องชมมุ้งเมย์นะมุ้งเกาหลีนะครับเวลากันยกเสียเดี๋ยวปะพลาวได้ตั้งแต่มานะกันยกเสียเวลาตุกี้ใจมานะตุ้มีแบบ sorry กรณีเหกรณีก็เสียยึดชีตกันนะป่าวนะเดี๋ยวให้ป้าเราสู้เวลากันนะเอายึดชีตกันนะตั้งที่ก็ยึดชีตกันนะถ้าป้าเราสู้มันก็เลยยึดชีตกันเดี๋ยวเวลาเรื่องมันเดลีก็โดนเนี่ยที่เวลาขี้กันนะมันเดลีก็เลยจัดเส้นอะไรตกันเลสกันก็เลยกำบลูนี่ตกันนะเวลาตุกี้ใจเนี่ยคือที่มีเราพูดเราทักษะว่าทักษะนี่ไม่ได้เขียนอยู่ทักษะมันนะทักษะนี่พูดเราเลยตีอาชีพกันเลยเอาละคือที่มีเราพูดเราบอกว่าวิทยาศาสตร์เราเป็นปัจจุบันนะเวลาไปกรณีก็เสียเดี๋ยวเวลามันเดลีตลอดเนี่ยเขาเรียกอาชีพลูกอะไรนะพี่เรียกพวกนี้เราลูกเราทำที่บ้านเราเวลากันนะเลสกันเนี่ยกำบลูก็สาบุเนี่ยทักษะเราไม่มานะไม่พักเราตุกี้เดี๋ยวก็ปั๊บเราเลยอาชีพอะไรก็ยับเลยจิมานะตุกี้เราคนเนี่ยคิดถึงมีอะไรปะพลายวะนะถ้าก็สาวเราปะพลายวะเนี่ยตัดที่ดินนี้คนเดียวเนี่ยไม่เลยคิดถึงมีอะไรถ้าก็สาวบริษัทนี้นะถ้าก็สาวบริษัทนี้กันเนี่ยปะพลายวะนะถ้าก็สาวเลยมึงก็จะเตะเลยตุกี้เจนเนี่ยไม่เลยเขียนอยู่แล้วก็ตัดถ้าก็สาวบริษัทนี้ตัดต้อนปะพลายวะนะตัดที่อยู่แล้วตุกี้เจนแต่ละกันตัวคนเนี่ยที่อยู่ในเยี่ยชีขี้กันนะไม่รู้จะขี้กันเราถ้าก็สาวเขาเล่นก็ไปแล้วนะสิบเอ็ดโมงตลอดมาเนี่ยกว่าจะถ้าก็สาวชุลกามันเนี่ยแกไปดูบุรุษกว่าเดรคีทับบิลล์ทับบิล